慢干嘛哩？给，有没得加一杯的苗瓶？够，咱俩先来送一包梅公，别说贵，也是多一杯啤吧嘞，苗。哎呦，都要等眼睛阿龙阿嘞，这个呗，估计别多少欧元嘛啤吧嘞。哈哈哈哈哈！这叫这个多少梅？这里多嘛？给，阿松，某某八路我们嘞。过年给我变装。哒哒。老婆我走了。你看老婆。Okay, hello, di ni ama, tega, si gan li biom eh, mana ni biom tu naik surat si dia, jawab megong go, pi me semua biom, macam pi usoh ini, ya lai lu yar eh, gula si jodoh rai, nanti ini dia, hello, di nanti ini ubi yo, segali orang nausah me, ada khushie, biar, sab pi lu jawab megong, nasa le deh go, dekalo maya ke usoh ini, gula si jarai, nanti ini ari, tawa show biar, tawa ini biom, hello.三匹没输吗？要不没跟我变。匹吧没想，不是在几个票皮给拉拢的啊？皮带拽，就那不是那等于要变换人，第四人啊，他妈没接到没？哎呦，就那塞压的。没着，下面姑尼，龙王没压着，就不着算变没喏。给，有名的加一杯的面，姑，杯的面加一杯面，三三看来呀，输赢，要不没跟我皮输吗？皮带拽，要不没跟我。继续跟亚比来批哎，对，杜爷打的对，来口托不哪里，亲密没有？家宝没工，奶奶那没工，进来。没工啊咯，沙贝诺的苏亲密诺看哪个，你的哪一个，你的六人，你是金巴里西的你。是啊。那应该都也是呀。你的那应该，你的牛，牛那应该都牛了，蛮多样的。哎哎，你听见了？当然，你要多亏没说的，见了。谁啊 ？Please be 爱哥啊。没压不，没压不，没压不，家宝没过吗？嘿，那我记得呢。瑞德吉克米啊，雷德呢嘛？这天哪，烟都来没呢？烟怎么都关了？呀，这老天呐，那可惜！苏泽南啦，挪威啦，瑞典啦，没得意思。大爷，我们这三下瑞典老表来，买也没事没家了。挪威人。吃不了米，有米咱家鸡不得面可面啊！没工没干那个咯，那三百六百是七面刀看哪个？一的哪一个？一的牛肉的，你是金巴里西的牛肉，没啦皮巴的，三三看哪个？吃不了米皮的多，不得面，皮骨，西面看啥皮巴？给三三看来皮肉也巴米，苏一丹。Stockholm. Okay. Rita Mia Jari Dime, Diba Le. Chao Dele. Rita Mia Jari Dime Abe, Sweden Nangan, Stockholm, New. So we do up here, up here, Bari. Yomi Dan Jari Brita Mia Kamiya. Say that kind of yet, Mena Pao Line. Ngaran Ebyan Nao, Manai Mao Kamiya, Sure Zagadan, Lome Laipa Me, Lu, Rita Ji Mia, Dwe Mie Lu Mia, Shiba La Kamiya.阿妹妹，都蛮多没收银哦，哎，这个那里呢，瑞德米啊，没对呀了吧？哦，然后
ပရိသတ်များခင်ဗျာဆွီဒင်နိုင်ငံစတော့ဟ ோம் မြို့လို့ဖြေထားတာဖြစ်တဲ့အတွက်ဆိုင်းဆိုင်းခန့်လိုက်ဟာဂျပော့လေးသိန်းနံမေခွန်းမှာအနိုင်ရရှိသွားရဖြစ်ပါတယ Okay ရုပ်မြင်သံကြားကြီးပြည်သက်များခင်ဗျာကျွန်တော်ရဲ့9ရက်နဲ့ပြန်ပြီးသူတိုင်းဆိုရဲအစီအစဉ်ဟာအမှုပညာရှင်အယောက်80ကျော်ပြိုင်တဲ့နေရာမှာပထမအဦးဆုံးဂျပော့မေးခွန်းကိုအောင်မြင်တဲ့စိုင်းစိုင်းခန့်ပါ Congratulations ပါ Thank you Okay အဲ့တော့ပီတိစကားလေးပြောပေးပါအောင်ကဲပရိသတ်ကြီးခင်ဗျာငါးနဲ့နှစ်ပြန်ပြီသူနိုင်တော့စီစဉ်မှာတော့ကျွန်တော်မနိုင်ပါဘူးလေစကားအစာပီတိစကားလေးကိုတော့ပရိသတ်များတိတ်တိတ်လေးနားထောင်ပေးဖို့အတွက်မြစ်တာရက်ခံပါတယ်ခင်ဗျာအဲ့တော့ဆိုင်းဆိုင်ရေးအခုလိုမျိုးဂျပော့မေကွန်းအောင်မြင်သွားတဲ့လူတယောက်ရဲ့ရင်ခုန်ပီတိစကားလေးကိုပရိသတ်ကြီးကိုကြည်ပြီးတော့ငွှန်ကြားပေးပါအောင်ငါးနဲ့နှစ်ပြန်ပြီသူနိုင်ဆိုတဲ့အစီအစဉ်ကိုစပြီးတော့ကြော်ညာကလေးကကျွန်တော်အရန်စိတ်ဝင်စားပါတယ်ကျွန်တော်ကြည့်မိတဲ့ကြည့်မိတဲ့အခါတွေမှာလည်းအရန်ပျော်ဖို့ကောင်းတယ်ကျွန်တော်ရိုက်လဲရိုက်ချင်ပါတယ်အဲတော့ဒီလိုဒီကိုဖိတ်ကြားပြီးတော့ပြန်ခိုင်းတဲ့အတွက်ကိုကောင်းထက်စော်ရောအကုန်လုံး TV program မှာလူတွေအကုန်လုံးလည်းကျေးဇူးတင်ပါတယ်တငယ်ချင်းတွေကိုလည်းကျေးဇူးတင်ပါတယ်ကြည့်နေတဲ့ပရိသတ်ကြီးကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်လာပြိုင်ပါဆိုပြီးတော့လာပြိုင်ဖို့အတွက်ငါးရန်စာအုပ်တွေပေးဖတ်တဲ့ကျွန်တော်ရဲ့အကြောင်းအတငယ်ချင်းတွေကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ပြီကျေးဇူးတင်ပါတယ်။ကဲရုပ်မြင်သံကြားပြည်သက်များခင်ဗျာကျွန်တော်တို့ဒီနေ့ဒါမြန်မာနိုင်ငံမှာကျွန်တော်ငါးရန်နဲ့ပြိုင်ပြီးသူနိုင်စရဲအစီအစဉ်ကိုဒါစီစဉ်တင်ဆက်တဲ့ခါမှာပထမဦးဆုံးပဲငါးရက်နဲ့ပြန်တော့မနိုင်ပါဘူးခင်ဗျာဆိုတဲ့စကားတန်ကိုမပြောရတဲ့ပထမဦးဆုံးအမှုပညာရှင်ကတော့ဆိုင်းဆိုင်းခန့်လိုက်ဖြစ်တဲ့ဆိုတဲ့အကြောင်းကိုပြည်သက်များဒါမြန်ဝါထင်းနေမြင်တွေ့ရပြီဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ဂျပော့မေကွန်းကလည်းတကယ်ဘူးတူတာရှိတဲ့လူတယောက်အနေနဲ့လွယ်ကူတယ်ဆိုတာကိုလည်းပြည်သက်များမြင်တွေ့ရပြီဖြစ်ပါတယ်ကျွန်တော်အမှန်အမှားတွေပေါ်မူတည်ပြီးတော့လည်းပြည်သက်ကြီးဘူးတူတာရမယ်ဆိုလည်းကျွန်တော်တို့ယုံကြည်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့9ရက်နဲ့ပြန်ဘလူးနိုင်ဆိုတဲ့အစီအစဉ်ကိုလည်းဆက်လက်အားပေးဖို့မြေတားရက်ခံပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ရဲ့သသားမိမိတွေဘလောက်တော်လဲဆိုတာလည်းဒီမှာပါသူတို့အသက်အရွယ်နဲ့သူတို့ဉာဏ်ပညာနော်လက်ရုံးရည်နှလုံးရည်ဘလို့ပြည့်စုံလဲဆိုတာကိုလည်းပြည်သက်များတွေ့ရပြီးပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ရဲ့9ရက်နဲ့ပြန်ပြီးသူနိုင်ဆိုတဲ့အစီအစဉ်မှာဆိုင်းဆိုင်းခန့်လိုက်လို့ပဲနောက်ထပ်ဘယ်အမှုပညာရှင်တွေကဘလို့မျိုးဂျပော့မေကွန်းကိုစ조사ပြီးတော့ဖြေနိုင်မလဲဆိုတာကတော့ပြည်သက်များရင်ခုန်ရှုစားပါအောင်ခင်ဗျာကျွန်တော်တို့ရဲ့9ရက်နဲ့ပြန်ပြီးသူနိုင်ဆိုတဲ့အစီအစဉ်ကတော့ဒီနေ့မှာတော့ဒီလောက်ပါပဲခင်ဗျာအစီအစဉ်အားပေးတဲ့ရုပ်မြင်သံကြားကြီးပြည်သက်များအားလုံးကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာဒီ9ရက်နဲ့ပြန်ပြီးသူနိုင်ဆိုတဲ့အစီအစဉ်ကအရန်ကောင်းတဲ့ program တစ်ခုဖြစ်တဲ့အတွက်ကျွန်တော်ကလည်းလာပြီးတော့ပြိုင်တာဖြစ်ပါတယ်အဲ့တော့ဒီမှာ jackpot ကိုမဖြေချင်လဲရတယ်ဆိုပေမဲ့လည်းကျွန်တော်ကဒီအားလုံးကြည့်ပြီးတော့ပျော်ရွှင်ဖို့အတွက်ပဲဖြစ်တာကြောင့်အဲ့ဒါကြောင့် jackpot မင်းကိုဖြေဖို့အဆုံးဖြတ်တာပါခင်ဗျာဟို noble suit အကြောင်းကတော့မကြာခဏဟို January မှာလည်းတစ်ချိန်လုံးပါတယ် online မှာလည်းဒါ noble suit နဲ့ပတ်သက်ပြီးတော့ဖတ်ဖြစ်တယ်ဟုတ်ကဲ့ဟိုကျွန်တော်ရဲ့အမှုပညာကြီးကိုမောင်နှမတွေအားလုံးလည်းဒီမှာလာပြိုင်လို့ရတယ်အရန်ပျော်စရာကောင်းပါတယ်ဒါမဲ့ဟိုရင်ခုန်ဖို့လည်းကောင်းပါတယ်ဒီကြတဲ့ရင်တင်ရဆန်း